ကျွန်တော်ကစကင်းရဲ့စကားကိုပြန်တရိပ်ရတဲ့အခါမှာအနုပညာမြောက်အောင်လူတွေကိုယဉ်ကျေးအောင်ခံစားတတ်အောင်လုပ်ရမယ်ဆိုတဲ့အသိဝင်သွားတဲ့အချိန်မှာဘောလုံးကန်တဲ့ကစားနည်းတစ်ခုကနေတကယ်လို့မှရှိတဲ့ငွေတွေကိုတင်းကျုံယူနိုင်တဲ့အင်္ဂလိပ်တွေဖြစ်သွားတယ်အဲ့တော့အဲ့ဒီအင်္ဂလိပ်တွေဟာဘယ်လိုပဲကြမ်းတမ်းရိုင်းဆိုင်ခဲ့တဲ့ဆိုပေမဲ့မြန်မာပြည်ကနေဆုတ်ခွာကန်နေမှာမ
ခုတ်ခဲ့တယ်လားငါတို့ပြန်ဆိုင်ပြီးခဲ့တယ်နော်အင်မတန်ကောင်းတဲ့စကားပါမင်းတို့နိုင်ငံကိုတိမ့်တာကျွန်းတစ်တီလိုချင်လို့အခုငါတို့ကိုယ့်နိုင်ငံကိုပြန်တော့မယ်ဒါပေမဲ့ငါတို့ခုတ်ခဲ့တယ်လားမင်းတို့ကိုပြန်ဆိုင်ပြီးခဲ့တယ်နော်ဒီကနေ့စေအစိုးရခရိုနီတွေအပေါင်းပါတွေခုတ်ပြီးတော့ရောင်းနေတဲ့တစ်တီဟာအဲ့ဒီအင်္ဂလိပ်တွေစိုက်သွားပြီးတဲ့တစ်တီပါတိုင်းတပါလူမျိုးကတော့မှတိုင်းပြည်တပြည်ရဲ့အနာဂတ်ကိုစေတနာလေးထားပြီးတွတ်ဆပေးခဲ့တယ်။ကိုလူမျိုးအချင်းချင်းကျွန်တော်တို့ကခုကြတော့ဘသူတည်တည်ငတိမရင်ပြီးရော။ရာသီဥတုတွေဘာဖြစ်ဖြစ်ကျွန်တော်ရန်ကုန်မှာနေတာနဲ့အဆက်ရှိပြီ။အရင်တော့ရန်ကုန်ကအင်မတန်ရာသီဥတုတပ်ပါရနှက်ကြတယ်။စောင်းလွင်ရန်စောင်းလွင်နဲ့တူတယ်၊မိုးလွင်ရန်မိုးလွင်နဲ့တူတယ်၊နှွေရသိမ့်မပူဘူး။အခုရန်ကုန်မှာကျွန်တော်တို့တကယ့်ငရဲကန်းကိုရင်ဆိုင်ရတယ်။နော်မျိုးတွေကိုအလုတ်ကိစ္စနဲ့သွားမယ်ဆိုရင်အလုတ်တွေအားလုံးကိုစုထားမဂဇင်းတိုက်၅တိုက်၆တိုက်ဖြစ်အောင်စုထားပြီးတော့မှအဲ့တရက်ထဲမှာစုပြီးတော့နော်အုတ်ထုတ်ဆောင်ရတယ်ထိကန်ရတယ်မဂဇင်းတိုက်တရက်ထဲနဲ့ပြီးအောင်ပြီးရင်ကျန်တဲ့၆ရက်အပြင်မထွက်တော့ဘူးပူလွန်းလို့လက်တူလေးနဲ့များအပြင်ကိုထွက်သွားခဲ့အုတ်ထုတ်မပါဘဲနဲ့များထွက်သွားရင်အသားရည်တွေဟာမီးလောင်ကျွမ်းခြင်းခံရတယ်လို့တကယ့်ကိုပူဆက်ပူလောင်နေကျန်ကုန်ရဲ့ရာသီဥတုတွေလုံးဝပျက်စီးသွားပြီအဲ့တော့တိုင်းပြည်ရဲ့အနာဂတ်ကိုမျှော်တွေးတဲ့အခါမှာအင်္ဂလိပ်တွေကတစ်ချိန်လုံးကပတ်စံပတ်စံရဖို့အတွက်စစ်တိုက်ခဲ့တယ်။ဒါပေမဲ့သူတို့ဆီယားရဲ့စကားကိုပြန်တည်ရပြီးတနတ်တွေကိုဘေးချပြီးစာအုပ်တွေကိုပြစ်ပုတ်ခဲ့တယ်။အခုကျွန်တော်တို့နိုင်ငံကအဲ့ဒီအင်္ဂလိပ်နိုင်ငံအတိုင်းပြန်ဖြစ်နေပတ်စံပတ်စံပတ်စံရဖို့စာအုပ်ကိုကန့်ရမှန်းမသိဘူး။အဲ့တော့ဒီကနေ့လူငယ်လူတွေဘာဖြစ်လာသလဲ။လူတော်များများပြောကြတယ်ဒီကနေ့လူငယ်တွေရိုင်းနေတယ်။ကျွန်တော်ကကလေးတွေနဲ့နှစ်20လောက်စာသင်နေတဲ့သူတရားကလေးတွေကိုရိုင်းတယ်လို့ပြောရင်ကျွန်တော်လက်မခံချင်ဘူး။ဘာဖြစ်လို့လဲ?ကလေးတွေကကျွန်တော်တပည့်တွေဖြစ်နေလို့ကလေးတွေကရိုင်းတယ်။ကျွန်တော်ပြန်ပြောတယ်ကလေးတွေကရိုင်းတာမဟုတ်ဘူး။ရိုင်းမှန်းကိုမသိတာ။ကလေးတွေကရိုင်းတာမဟုတ်ဘူး။သူတို့အပြုတ်မူဟာရိုင်းတယ်လို့ကိုမသိတော့တာ။ဒါပေမဲ့သူတို့ကိုနားလည်အောင်ရှင်းပြရင်ခက်ကောင်မင်းဒီအပြုတ်မူဟာရိုင်းတယ်ကွာလို့ပြောရင်ဟုတ်လားဆရာ။ကျွန်တော်အဲ့စကားပြောလိုက်တာရိုင်းသွားသလားဒီလိုပြုတ်မှုလိုက်တာဆရာကျွန်တော်ရိုင်းသွားလားအေးအဲ့ဒါရိုင်းတာပေါ့ရှင်းပြရင်တို့ကဟုတ်လားဆရာကျွန်တော်မသိလို့ပါနော်ဆရာနောက်ကိုကျွန်တော်စင်ကြံပါမယ်ကျွန်တော်မှဒီလိုတပည့်တွေရှိတယ်ကလေးတွေဘလောက်တောင်မသိပဲဖြစ်သွားတယ်လေအင်္ဂလိပ်မြန်မာပထမကျူကျော်ဆက်ဒုတိယကျူကျော်ဆက်တတိယကျူကျော်ဆက်သုံးပွဲလုံးရှုံးတယ်ရှုံးတဲ့အကြောင်းပြချက်သည်ပညာမတတ်လို့ဆရာကြီးဦးအောင်တန်းရဲ့စကားငါတို့သုံးပွဲလုံးရှုံးတယ်ဘာလို့ရှုံးလဲပညာမတတ်လို့ရှုံးတာကွာကျွန်တော်ဒီကနေ့ပြောနေတာဒီစာအုပ်စာပေနဲ့ပညာအဲ့နှစ်ခုတည်းကိုပဲစောင်းပေးပြီးတော့လူငယ်တွေအတွက်ကျွန်တော်ပြောမှာဖြစ်ပါတယ်။မြို့ချစ်စိတ်သက်ရှင်သန်ထက်မြက်ကြီးဆိုပြီးငါတို့ရရလက်လက်ဆွဲကင်ပြီးတော့ကြောင်ဆိုပြီးတက်သွားတဲ့အချိန်မှာဟိုဘက်ကလက်ပြုံတစ်လုံးဖြုတ်ပြီးဝုန်းဆိုပြစ်လိုက်တော့အားလုံးကားကနေပဲ။အမိမိကိုတလက်မှမထူးချော်မခံဘူးကွာဆိုပြီးတော့ဝုန်းကနေတက်သွားတဲ့အချိန်မှာဟိုကဆက်တက်နဲ့တက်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 ဆွဲလိုက်တာအကုန်လုံးအလဲလဲအပြူပြူပဲ။သူ့တို့လက်ပြပုံးလို့မတို့လက်ပြပုံးမလုပ်တတ်ဘူးသူတို့တက်တက်တက်ဆက်တက်နဲ့လို့မတို့ဆက်တက်နဲ့မလုပ်တတ်ဘူးအဲ့ဒါလို့မလုပ်တတ်တဲ့အတွက်အဲ့ဒါလို့ပညာမတတ်တဲ့အတွက်မတို့ဆစ်ရှုံးနေတယ်ဘာကြောင့်သူ့ကျုံဘွားကိုရောက်တယ်လဲပညာမတတ်လို့ရောက်တယ်ဒီကနေ့မြို့သားမှာဆိုင်ကယ်တွေဆိုင်ကယ်တွေကျွန်တော်တွေ့နေရပြီနော်ကျွန်တော်ကြေးရွာပေါင်းမြောင်မြောင်စွာကိုသွားနေတဲ့သူတရမြန်မာနိုင်ငံမှာကြေးရွာပေါင်း6000ခွဲရှိတယ်ကျေးဇူးပြုပြီးတော့လူငယ်လေးတွေတွေ့ပြပါနော်မြန်မာနိုင်ငံမှာကြေးရွာပေါင်း6000ခွဲရှိတယ်6000ခွဲအဲ့ဒီကျေးရွာပေါင်း6000ခွဲမှာအဲ့ဒီရွာတွေရဲ့အဓိကသွားလာပို့ဆောင်ရေးအတွက်သုံးရတဲ့ရှင်သည်မော်တော်ဆိုင်ကယ်ရွာတစ်ရွာမှာအနည်းဆုံးအဆင့်100ရှိတယ်ယူရီးယားဘိန်းကဈေးကြီးတယ်7သိန်း9သိန်း10သိန်း15သိန်းပြရဈေးပေါ်တာတရုတ်ဘိန်းတရုတ်ဘိန်းက3သိန်းလောက်ဆိုရင်ရ2သိန်း3သိန်းဆိုရင်ရ spare parts လည်းပေါ်တယ်ပေါ်ပေါ်လုံးလုံးနဲ့ထုတ်ပေးနိုင်တယ်တရုတ်ကအဲ့ဒီတော့6000ခွဲကျေးရွာပေါင်း6000ခွဲအမြောက်အစင်း100အမြောက်3သိန်းမြောက်ကြည့်ပါအိမ်ရောက်ရင်မြောက်ကြည့်ပါဒီကနေ့ကျွန်တော်တို့နိုင်ငံရဲ့တယံဇာတ
တေယုတ်ကနေပြီးတော့ဝယ်တယ်မြစ်ကိုရောင်းမလားဝယ်တယ်တောင်ကိုရောင်းမလားဝယ်တယ်ကျောက်တံပရမြဝယ်တယ်ကျွန်းတစ်ဝယ်တယ်ဖို့ပရတ်တောက်တဲ့အိမ်မြောင်အကုန်ဝယ်တယ်လူရောင်းမလားဝယ်တယ်နာဂစ်တုံးကလဲသွားတဲ့တစ်ပင်တွေတော့အမြစ်ကတူးပြီးတော့ဝယ်တယ်အခုအညာဒေတာတွေမှာနှစ်၄၅၀ရှိတဲ့မကြီးပင်ကုတ်ကိုပင်နော်အဲ့ဒီအပင်တွေရဲ့တက်တန်းတွေကိုလိုက်ကြည့်ပြီးတော့တပင်ကို30အစိတ်ပြပြီးတယောက်ကဝယ်တယ်။ဆယ်တပင်က16ပင်ကားနေတယ်အမြစ်ကနေတူးပြီးတော့တင်တယ်။ပြီးရင်သူတို့နိုင်ငံမှာပြန်ဆိုင်တယ်။အဲ့တော့ဒီဘက်ကမေကုန်တစ်ခုမေးတယ်။ဘာဖြစ်လို့ငါတို့နိုင်ငံလာပြီး30အစိတ်30နဲ့ဝယ်နေတာလဲ။မင်းတို့ဘာသာမင်းတို့စိုက်ရင်မရဘူးလားဆိုတော့တယောက်တည်းကတခုမှပြောတယ်။ငါတို့ဘာသာငါတို့စိုက်ရင်ကြားတယ်ကွာ။ငါတို့တို့ပတ်စံပေါ်တယ်တဲ့။အဲ့လောက်အချိန်မဆောင်နိုင်ဘူး။ငါတို့ဒေတာစင်စင်လန်းလန်းဆူဆူပြပြတာတာရရရှိဖို့ပတ်စံပေါ်တယ်ငါတို့မင်းတို့စီမှာဝယ်လို့ရတယ်လေတဲ့မင်းတို့ကပတ်စံလိုတယ်မလားတဲ့ငါတို့ဝယ်လို့ရတယ်လေတဲ့နာဂစ်တုံးကလဲသွားတဲ့အပင်တွေကိုအမြစ်ကနေတူးပြီးတော့ဝယ်သွားတယ်ပြန်ဆိုင်တယ်လူတွေအိပ်ရတဲ့လဲလဲတဲ့ခါမှာ drip ချိတ်တယ်လို့နော်အကျောစေးလို့အပားစေးလို့တွင်းတယ်လို့အဲ့ဒီအမြစ်တွေကိုကျွန်းတူးပြီးတော့ပြန်ဆိုင်တယ်အဲ့ဒီသစ်ပင်မှာလူတွေ drip ချိတ်တယ်လို့အားစေးပေါင်းများစွာချိတ်ပြီးတော့ရှင်းတအောင်ပြန်ဆိုင်တယ်ရှင်းနေပြီအပင်တွေကရွှေလီဘက်ကန်းရောက်ရင်ချိတ်လိုက်ပါမြန်မာဘက်အချမ်းကနေရွှေလီဘက်ကန်းကိုချိတ်လိုက်ပါရွှေလီနဲ့တရုတ်နဲ့မြန်မာနဲ့ဘယ်လိုခွဲမလဲတိတ်ခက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 ်ခွဲစရာမလိုပါဘူးစိန်လန်းစုပြည်နေတဲ့တောအုပ်ရှိတဲ့ဘက်ချမ်းသည်တရုတ်ဘက်ချမ်းဖြစ်ပြီး6တယောင်းနေတဲ့ဘက်ချမ်းသည်မြန်မာနိုင်ငံဖြစ်ပါတယ်ငွေကြေးကိုအသုံးပြုပြီးတော့အဲ့တော့ကျွန်တော်တို့ကပြောကြတယ်ဟာတို့ကတဘောတန်းငွေတွေကိုရောင်းတယ်တင်စားတော့တွေအလုံးကိုရောင်းတယ်ဟေ့အလကားရောင်းတာမဟုတ်ဘူးကပတ်ဆံရတယ်ကွာဟာကြီးစရာကောင်းလိုက်တာကျွန်တော်တို့ရောင်းနေတာကျွန်တော်တို့ရဲ့နှလုံးသားတွေကျွန်တော်တို့ရဲ့အသွေးအသားတွေကျွန်တော်တို့ရဲ့ကန်းနဝင်းတမျက်တနိုးတံမိုးထားရမယ့်ပစ္စည်းတွေကျွန်တော်တို့ရဲ့သွေးကိုဖောက်ပြီးကျွန်တော်တို့ကရောင်းတာအဲ့လိုရောင်းတော့ကျွန်တော်တို့ဘာရရတယ်ပိုက်ဆံရတယ်လို့လူကြီးမင်းများကပြောတယ်တရုတ်ကရည်တာပေါ့အဲ့ဒီသူများနိုင်ငံကအမွေနစ်တွေကိုဝယ်လို့ပေးလိုက်ရတဲ့ပတ်ဆံကိုသူကရည်တာပေါ့ဆိုင်ကယ်လေးတစ်စင်းထုတ်ပေးပြီးအဲ့ဒီပတ်ဆံတွေအလုံးကိုပြန်ယူသွားတယ်ကျွန်တော်တို့ဆိုင်ကယ်မလုပ်တော့ဘူးမီးစက်မလုပ်တော့ဘူးတီဗီပေါ်ဆက်အောက်ဆက်မလုပ်တော့ဘူးကျွန်တော်တို့ပညာခုချိန်ထိမတက်ကြသေးဘူးကျွန်တော်တို့ရဲ့အမွေအနှစ်တွေနဲ့ပညာနဲ့ဖလှယ်နေရတယ်ဒါကြောင့်လူငယ်တွေကိုပညာဆိုတာကျောင်းသင်သင်ခန်းစာလေးတစ်ခုတည်းကိုကွက်ပြီးပြောနေတာမဟုတ်ဘူးအဲ့ဒီကျောင်းသင်ပညာရေးအပြင်ပြင်ပကဘာကလေ့လာသင်ယူရမယ့်ကိစ္စအစိုးရဘက်ကဆောင်ရွက်ပေးရမယ့်ကိစ္စတွေရှိပါတယ်နော်တကယ်တော့တရုတ်ဆိုတာကွန်မြူနတီနိုင်ငံအဲ့ဒီကွန်မြူနတီနိုင်ငံတောင်မှကမ္ဘာပေါင်းနိုင်ငံပေါင်းများစွာကိုပညာတော်တွေလှုပ်ပြီးတော့ဆောင်ရွက်ခဲ့ကြတယ်ကျွန်တော်နိုင်ငံရဲ့ခေါင်းဆောင်တွေကတော့လူငယ်တွေကိုပညာတွေလှုပ်ဖို့နေနေတာတာနည်းနည်းထောင်ထောင်ထောင်ဖြစ်လာတဲ့ကောင်ဆိုရင်နှခုံးမယ်မိတယ်ဒီနိုင်ငံမှာနေမလားမနေချင်ဘူးလားဒီနိုင်ငံမှာနေမယ်ဆိုရင်ခေါင်းဆောင်နေခေါင်းဆောင်မနေရင်ထောင်ထဲထည့်ထောင်ထဲထည့်မှကန်ရင်အပြင်ထွက်အဲ့ဒီလိုနဲ့လူငယ်တော်တော်များများဟာမြမပြည်ကိုချစ်ခင်ပါရဲ့နဲ့အပြင်ထွက်ပြီးတော့အလုပ်လုပ်ကြရတယ်ဒီနိုင်ငံမှာနေတဲ့သူတွေကလည်းခုနကခါကွေး6လုံးနဲ့ညီအောင်နေရတယ်ခါကွေး6လုံးနာမည်ကြီးတာခါကွေး4လုံးဒါလည်းခေါ်ရင်လာခေါ်ရင်လာခိုင်းလာလို့ခါမပြောနဲ့ခေါ်ရင်လာခိုင်းလာလို့ခါမပြောနဲ့ဟုတ်ပြီအဲ့ဒီအချက်၃ချက်နဲ့ညီပြီဆိုတော့လူငယ်လေးတွေပြန်မိတယ်ကျွန်တော်တို့ဘဝရပ်တည်မှုအတွက်ဟဲ့တော့ရှာမရှင်နဲ့ခိုးစားငါလည်းခိုးစားနေရတာခေါ်ရင်လားခိုင်းတာလို့ခံရပြောနဲ့ဟေးခိုးစားငါလည်းခိုးစားနေရတာမင်းများများခိုးလို့ရရင်ငါလာပေးဦးနာမည်ကြီးတဲ့ခါခွေးလေးလို့အခုမနေ့ကလူငယ်လေးတယောက်ကဆရာနောက်တော့နှလုံးထပ်တိုးလိုက်ဘယ်လိုတိုးအောင်မလဲခေါ်ရင်လားဆိုတော့ရှေ့မှာအခွန်ဝော်လေးရှိသေးတယ်ဆရာဘာလို့ခွေးမှလားတဲ့ခွေးမှလားအော်တလုံးတို့သွားခေါ်ရင်လာခိုင်းတာလို့ခံမပြောနဲ့ခိုးစားနောက်ဆုံးခါခွေးတလုံးကပါလဲဆိုရင်ခံမပြောနဲ့ခါကျိုးသွားမယ်တဲ့ခါကျိုးသွားမယ်စစ်ဖက်နဲ့စောင့်ကန်လိုက်ရင်ခါကျိုးသွားမယ်ခါခွေး6လုံးအဲ့တော့အဲ့ဒီပုံစံအတိုင်းနေနိုင်ရင်နေမနေနိုင်ရင်နိုင်ငံသားကိုထွက်ကိုမင်းကိုနိုင်လို့ကိုချင်မီလို့စူစူပူပူနဲ့ဟုတ်လားစူစူပူပူဆိုတော့သူတို့ပဲစကားကိုပြောတာပါနော်ပြည်သူလူထုဘက်ကပြောတာမဟုတ်ပါဘူးသူတို့ရဲ့စိတ်ထဲမှာစူစူပူပူနဲ့ထိုးထိုးထောင်ထောင်လုံးမယ်ဆိုရင်တော့အထက်ကိုထက်ထားလိုက်မှာနှစ်20 30အထက်ကိုဝင်သွားတဲ့အချိန်မှာအင်မတန်နုပြိုလန်းဆန်းတဲ့အရွယ်ပြန်ထွက်လာတော့အဖိုးကြီးဖြစ်တတ်တယ်50ကျော်ဟ
ခုကိုမေကိုနိုင်ဆိုရင်ကျမကြီးမကောင်းတော့ဘူးဆိုတဲ့ခါကြောင့်တိုင်းပြည်ရဲ့တန်ဆာတာလူငယ်တန်ဆာတာတွေကိုကျွန်တော်တို့ခေါင်းဆောင်ခေါင်းရဲ့အရေးချင်းနဲ့မပြည့်စုံတဲ့သူတွေဟာဖြစ်စီးပြစ်တယ်အဲ့တော့ခဏလူငယ်တွေကိုအဓိကပြောချင်တာဒီပညာရဲ့စာပေဖတ်ရှုလေ့လာမှုဘုဂျုံအောင်စားဟာအဲ့ဒီပညာနဲ့စာပေလေ့လာဖတ်ရှုမှုနှစ်ခုတောင်းပြီးတော့တိုင်းပြည်ရဲ့လွတ်လပ်ရေးကိုရအောင်ယူပေးခဲ့ခြင်းဖြစ်တယ်ဘုဂျုံကိုချစ်ရင်ပါဇက်နဲ့ပဲမချစ်ပါနဲ့သူဘလို့ချင့်ချန်စူးစမ်းအထုတ်ခဲ့တယ်လဲဆိုတာကိုလည်းသိစေချင်တယ်အဲ့တော့စာဖတ်တဲ့သူတယောက်ဟာစာမဖတ်တဲ့သူတယောက်ထက်ထေချာပေါ့တားတယ်အော်ဒီကနေ့ရင်ဆိုင်နေရတဲ့ကိစ္စတွေဒီဒီမိုကရေစီခေတ်လို့ပြောတယ်ဒါပေမဲ့တော်တော်များများဒီမသိကြဘူးခုနကလေးတွေလူငယ်တွေရိုင်းနေပြုတ်တယ်ပြောတယ်ဟုတ်တယ်သူတို့ဘာမှမသိကြဘူးသိနိုင်လောက်တဲ့စွမ်းအင်ပမာဏလည်းသူတို့မှမရှိဘူးသင်ကြားပေးခြင်းလည်းမခံရဘူးအရင်ကလက်နဲ့ချုပ်ပြခြင်းခံခဲ့ရတယ်အခုနီးပညာနဲ့ချုပ်ပြတယ်ကျွန်တော်တို့လက်ထက်မှာကင်ထားတဲ့နော်တယ်လီဖုန်းလေးတွေနော်ဒါတရုတ်ကလာတဲ့တယ်လီဖုန်းလေးတယ်လီဖုန်းအလုံးပေါင်းများစွာကိုတောင်တသိန်းခွဲပေးပြီးတော့ဝယ်ရတယ်နော်တရုတ်ပစ္စည်းတွေများတယ်ဝယ်ရနီးပညာနဲ့ချုပ်ပြခြင်းခံရဟိုးအရင်ကလက်နဲ့ချုပ်ပြတယ်အခုကျတော့နီးပညာနဲ့ချုပ်ပြတယ်နောက်တစ်ခုယဉ်ကျေးမှုနဲ့ချုပ်ပြတယ်ကလေးတွေကစာပေယဉ်ကျေးမှုမြမရိုးရယဉ်ကျေးမှုမြမဒလိဇယိုက်ထုံနှန်းစင်လာကိုနားမလည်ကြတဲ့အခါကျတော့သူတို့ဘာရယဉ်ကျေးမှုအဲ့တော့မြမနိုင်ငံမှာယဉ်ကျေးမှုဝင်ကြီးဌာနဆိုတာလည်းရှိတယ်ပြောင်းနေတဲ့ဇာလန်တွေကိုရီးယားဇာလန်တွေဘာလဲဥပါရဟုတ်လားဥပါရခေါ်တယ်နော်ဘာလို့ opportunity လာဘာလို့ခေါ်တာလဲနော်အညာဆော်လို့အဲ့ဇာလန်တွေကိုကြည့်တယ်ကောင်မလေးတွေကကောင်လေးတွေကိုဒုထောက်တယ်ကောင်လေးတွေကကောင်မလေးတွေကိုဂုံပိုးတယ်အဲ့ဆိုင်မှာအရက်အတူတူတောက်ကြတယ်အတူတူနေကြထိုင်ကြတယ်ဝိတ္တဆရာတွေကလူမြင်လို့မကောင်းတဲ့ဝိစားဆင်မှုတွေဝတ်တယ်လူရှင်တော်ဘီလူဝကတော့ပြောပါတယ်ပွင့်လင်းမြင်တာလားအဲ့ဒီတစ်ခုပဲရှိတယ်ကောင်မလေးတွေကိုထိလိုက်ရင်ပွင့်လင်းမြင်တာမှုနဲ့ကန့်ကြည့်တယ်အပေါ်ပိုင်းကိုကြည့်တဲ့အခါမှာပွင့်လင်းပြီးတော့အောက်ပိုင်းကိုကြည့်တဲ့အခါမှာမြင်တာပါလေမြန်မာနိုင်ငံတိုးတက်မှုကတော့အဲ့ဒီမိန်းကလေးတွေပါပဲပွင့်လင်းမြင်တာမှုယဉ်ကျေးမှုကိုလည်းနားမလဲတော့ဘူးဒါပြင်အဲ့ဒီဇာကားတွေကိုပြနေတာဘယ်ကပြနေတာလဲယဉ်ကျေးမှုဝင်ကြီးဌာနကတာဝန်ယူပြီးပြနေတယ်ပတ်ဆိုင်ရရင်ပြီးရောကြော်ညာနေလာမယ်ပိတ္တကအနိကကိုစောင့်ကြည့်မယ်အဟောဆရာကောင်းပါလေတော့တရားပွဲတွေတောင်မှကိုရီးယားဇာလန်နဲ့တိုက်ပြီးတော့ဆရာတော်တွေမဟောရဲဘူးကိုရီးယားဇာလန်ပြီးမဲ့အချိန်လောက်ကြာမှတရားပွဲကိုစတာပါအဲ့လောက်ထိလူတွေကကိုရီးယားဇာလန်တွေကိုဆွဲလန်းကြတယ်ကျွန်တော်တို့နိုင်ငံဘာနဲ့တော့တူနေလဲအင်္ဂလန်နိုင်ငံဟာလက်နက်ကင်ပြီးစီးပွားရှာခဲ့တဲ့နိုင်ငံနဲ့တော့တူနေတယ်ဒါပေမဲ့အင်္ဂလိပ်တွေကအချိန်မီသိမြင်ခဲ့တယ်တနတ်တွေကိုဘေးချပြီးစာအုပ်တွေကိုကောက်ကင်ခဲ့ကျွန်တော်နိုင်ငံကတော့အခုပက်ဆာမှာပက်ဆာဆိုပြီးတော့တရေမရေစီပြီးရှာနေတယ်လူငယ်တွေရဲ့ယဉ်ကျေးမှုတွေလူငယ်တွေရဲ့အနာဂတ်တွေဘာတစ်ခုမှစဉ်းစားမပြီးတော့ဖြစ်ချင်တာတွေဖြစ်တယ်ဒါကကျွန်တော်လက်တွေ့ရင်ဆိုင်နေရတဲ့ကိစ္စအဲ့တော့လူငယ်တွေဟာရိုင်းစိုင်းလာတယ်လို့ပြောတဲ့အချက်ကိုဆိုင်းဆိုင်းတယောက်ကထောက်ပြပါတယ်ဘာဖြစ်လို့လူငယ်တွေရိုင်းတယ်လဲရတ္တစာပေဖတ်ရှုမှုအားနဲ့လို့လူငယ်တွေရိုင်းတာပါရတ္တစာပေပြောင်းရင်လူတွေရိုင်းကုန်ပါလိမ့်မယ်လူတွေရိုင်းရခြင်းရဲ့အကြောင်းချက်တွေဘာသာစာပေပြောလို့ကျွန်တော်ငယ်တုန်းကဖတ်ခဲ့ဖို့လေဝတ္ထုတွေတပုတ်ဆရာငိမ့်ကျော်ကျွန်တော်ငယ်တုန်းကလည်းချစ်ဝတ္ထုတွေဖတ်ခဲ့ဖို့လေအဲ့ဒီချစ်ဝတ္ထုတွေဖတ်ခဲ့တဲ့အခါမှာဆရာငိမ့်ကျော်ရဲ့ချစ်ဝတ္ထုတွေကိုဖတ်ကောင်လေးကဆင်းရဲတက္ကသိုလ်ဘုံတိုင်းတို့ရေးတဲ့ဇာတ်လမ်းတွေမှာဇက်ကောင်မင်းသားကဆင်းရဲဒါပေမဲ့တက္ကသိုလ်ကိုရောက်အောင်တက်ဘယ်လိုတက်တယ်လဲရေးထမ်းပြီးတက်တယ်ရေးကိုထမ်းပြီးရောက်ပြီးတော့တက်တယ်စင်ရဲ့ပင်မဲ့ပညာတတ်တယောက်ဖြစ်အောင်အားကျွမ်းတဲ့စူးစမ်းခြင်းနဲ့စိတ်ဟောဇလန်းရတွေ့တဲ့ကောင်မလေးနဲ့ကောင်မလေးနာမည်ကခင်လေးစပင်ကြီးကတင်မဖုံးနဲ့လှလှပပချောချောမောမောနှာသာလေးကပေါ်ပေါ်နှာခမ်းလေးကပြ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 အင်မတန်လှပတဲ့ချစ်သူခင်လေးနဲ့ဇက်ကောင်မောင်မောင်နဲ့တွေ့ကြပြီချစ်ကြပြီခင်ကြပြီခင်လေးကအရန်ချမ်းသာတယ်မောင်မောင်ကအရန်ဆင်းအဲ့ဒီအချိန်မှာခင်လေးကတရားမှပြောတယ်တက္ကသိုလ်စားတော့ဆိုင်မောင်မောင်မောင်ခင်လေးကိုအင်းကယောက်ျားပေးစားတော့ကျွန်တော်ပြောချင်တာဇလန်းကိုအဓိကပြောချင်တာမဟုတ်ပါဘူးအဓိကပြောချင်တဲ့အချက်ကလေးကိုထုတ်လုပ်ပြီးပြချင်တော့အင်းကယောက်ျားပေးစားတော့အဲ့ဒီရှင်ခင်စားပါသေးတင်မောသားပေါ့ပေးစားတော့ခင်လေးမောင်းကိုမခွဲနိုင်ဘာကြောင့်မလို့ခင်လေးကိုမောင်းခိုးပါခင်လေးပြန်သွားတော့တကယ်ကြီးမောင်းကတကယ်ချင်းနေနဲ့တိုင်ပဲနောက်တော့ခင်လေးကအဲ့လိုပြောနေပြီဘာလို့လုပ်ရမလဲအခုမြန်မာဗီဒီယိုဇာတ်ကားတွေမှာတွေ့နေကြပုံမှန်သဏ္ဍာန်မျိုးတော်ယူချာကြတကယ်ချင်းနေမဟုတ်ဘူးအဲ့ဒီဝတ္ထုတွေကတကယ်ချင်းတွေကမမောင်မင်းစဉ်းစားပါမင်းကတိတ်ကိုဆင်းရဲတဲ့သူတရားမိကေမိုးဆူမိုင်းတဲ့နေရတယ်ရေထမ်းပြီးကြောင်းတက်ရတယ်ခင်လေးကတိတ်ကိုချမ်းသာတဲ့ရွှေပေါ်မြတ်တဲ့မင်းကလေးအချစ်ဆိုတာရယူခြင်းလားပိုင်ဆိုင်ခြင်းလားစွန့်လွတ်ခြင်းလားမင်းစဉ်းစားပါ
ဆုံးတရားကိုမင်းဆုံးဖြတ်ပြီးရင်တော့မင်းရဲ့အဆုံးဖြတ်ကိုငါတို့အားလုံးဝိုင်းပြီးကုညီမယ်ဆုံးဖြတ်တာတော့မင်းရဲ့သဘောပါမောင်မောင်စဉ်းစားလိုက်ချက်သူကိုစင်းရတွေနဲ့ကိုဆွဲပြီးမခေါ်ရဒါပေမဲ့ခင်လေးကပြတ်သားတယ်ခိုးရလိုက်လာတယ်ပေါ်ပြီးဘက်ကချမ်းတချမ်းကိုရောက်သွားအိမ်လေးတစ်လုံးထဲမှာချက်သူနှစ်ယောက်ထဲမောင်မောင်ရဲ့ပကုံးလေးကိုမှီရင်ခုံစိတ်လိုရှားမှုများစွာနဲ့ခင်လေးအိပ်ပျော်သွားတယ်ပကုံးလေးကိုမှီလို့မောင်မောင်ကပကုံးလေးကိုမလုပ်ရဲဘူးလုပ်လိုက်ရင်ချက်သူလုံးသွားမှာဆိုလို့သူခန္ဓာကိုယ်လေးမှာကပ်ပြီးမှီနေတဲ့ချစ်သူရဲ့ကိုသိန်းရနဲ့ဦးမွေးပြန့်ပြန့်စပင်ကြီးဖားရရဲ့နောက်ကခေါင်းဆော်ရင်နဲ့တိမ်ပြန့်ပြန့်တနခါပကွက်ချားနဲ့လှနေတဲ့ချစ်သူအသက်ရှူတန်လေးမမှန်ပေးပြီးတော့အိပ်ပျော်နေတယ်နှစ်ဖူးပေါ်မှာဆန်းစားလေးတွေကြစိတ်ထဲမှာမချင်မရင်ဖြစ်လာတဲ့စိတ်နဲ့ချစ်သူရဲ့နှစ်ဖူးလေးကိုဆန်းစားလေးကြနေတဲ့နှစ်ဖူးလေးကိုခပ်ဖွားဖွားလေးနမ်းလိုက်တယ်နာနာတော့မှတရေမရေစီးပြီးနာနာမဟုတ်ဘူးခပ်ဖွားဖွားလေးနားလိုက်တယ်နာနာသည်ပါးကိုမဟုတ်ဘူးနာနာသည်နှခမ်းကိုမဟုတ်ဘူးနာနာသည်ပါးချစ်ခင်မြန်နိုးမှုအင်မတန်မြန်နိုးမှုကဲစွာနဲ့နန်းတဲ့အနန်းသည်နှစ်ဖူးပေါ်တက်ရောက်ပါတယ်အင်မတန်မြန်နိုးတဲ့အနန်းဟာနှစ်ဖူးပေါ်မှာကျရောက်တယ်ချစ်ခင်နှစ်သက်စိတ်အပြည့်နဲ့နန်းတဲ့အနန်းသည်ပါးပေါ်မှာတက်ရောက်ပါတဏှာရာကပါလာတဲ့တက်မတ်တဲ့စိတ်နဲ့နန်းရင်တွေးသားအလိုဆန္ဒအရာနန်းရင်နှခမ်းပေါ်ကိုကြောက်ရောက်ပါတယ်နှခမ်းအနန်းဆိုတာအနောက်တိုင်းအနန်းဗမာရိုးရာအနန်းမဟုတ်ဘူးတိုးတော်ဗမာတွေကဒါကြတော့ခင့်မိတယ်သူတို့လည်းနန်းတတ်တယ်တိုးတော်ချစ်သူရဲ့နှစ်ဖူးဆန္ဒလေးပေါ့ခပ်ဖွားဖွားလေးနန်းလိုက်တယ်အဲ့ဒီချိန်မှာတကားကိုဝုန်းတိုင်းဆွဲဖွင့်ပြီးတော့ခင်လေးရဲ့ဖေလုပ်တဲ့သူဝင်လာပြီနဲ့အမိုင်းမှာဝုန်းတိုင်းဆွဲပြီးတော့ဖေကလက်နဲ့ရေးတယ်နင်းကချင်းနဲ့ဖြတ်တယ်တီးထလိုက်တယ်ပေါ့အဲ့ချိန်မှာမောင်မောင်ကဟုတ်ကဲ့ပါဦးသမီးကိုပြန်ခေါ်သွားလို့ရပါပြီခင်ဗျာဦးကိုဖုံးဆက်တာကျွန်တော်ကိုယ်တိုင်ပါပဲဖေရေလို့တဲ့သူကိုဖုံးဆက်ပြီးခေါ်တာမောင်မောင်ဦးသမီးကျွန်တော်နဲ့အတူရှိနေပါလေကျေးဇူးပြုပြီးလာခေါ်ပေးပါခင်လေးစိတ်တူငါကနင့်ကိုချစ်ရသလားနင်ကငါ့ကိုရက်ဆက်တယ်နင့်ကငါမုန်းတယ်မုန်းတယ်ဒါဇလန်းရပေါ့ပြောချင်တာပြီးသွားပြီပြောချင်တာဘာပြောချင်တာလဲတိတ်ကိုလှပတဲ့ချစ်သူလေးနဲ့ခန်းထဲမှာနှစ်ယောက်ထဲနေရတဲ့အချိန်မှာယောက်ျားတစ်ယောက်ရဲ့ပြုတ်မှုဆက်ဆံမှုကျားမအခွင့်ရေးကိုအကုန်ယူမယ်ဆိုတော့စိတ်မျိုးအဲ့ဒီဇက်ကောင်မှာမရှိဘူးအဲ့ဒီမောင်မောင်မှာအဲ့ဒီစိတ်မျိုးမရှိဘူးအောက်တန်းကြတဲ့စိတ်မျိုးမရှိဘူးဒီကနေ့ဝတ်ထုဒီကနေ့ထွက်နေတဲ့အချက်ဝတ်ထုတွေရှိတယ်ရေးပါလေနာမည်လေးလုံးနဲ့နော်ကျွန်တော်တို့စောင်းဆိုင်ထဲမှာမြည်ကြည့်ပါနော်ခန္ဓာကိုယ်နှစ်ခုကပုကက်လေးပန်းကြံခုန်တန်းတဲ့အတွင်းခုန်တန်းပေါ်တွင်ခန္ဓာကိုယ်နှစ်ခုပုကက်လေးထီကလေးနိုင်ဆိုင်ချတော့သည်ရှုပ်ဆိုတဲ့အတန်ကြားလိုက်ရဤตั้วลูโซตุตอรอเกฮะบาริมาเลมดิจรเราโดงอ่ะยีกระเดสารีเนี่ยอะเราจรเราอัจฉุฑุโกเปียวโลไอ้วัตถุฤอจ้องมวนมูโลจรเราเปียวจินาไอ้วัตถุฤโกผักขึ้นยะเดจรเราเนี่ยณะลงตาบาผิดตะเลอัจฉิสุรายะอยู่จิ้มมาอัจฉิหมอบูสွ่นลุจิ้มอ่ะแลอัจฉิเปจิตตุโกไม่ปั่นเกมามะฉุยาวุสุรเลยอกจ้ากองเตี่ยวเยใส่จิตตุโกတကယ်မြတ်လို့ရင်ကြောရရုံမကြံရဘူးဆိုတဲ့စိတ်အဲ့ဒီစိတ်တွေကျွန်တော်တို့လူပြိုဘောဘောမှာကင်းဝတ်ခဲ့တယ်အဲ့ဒါလို့ကင်းဝတ်ခဲ့တဲ့အတွက်ကျွန်တော်တို့တက်တန်းမှာဘာတွေဖြစ်ခဲ့တယ်လဲခန္ဓာကိုယ်အသွေးသားပြောင်းလဲမှုအရာအမျိုးသားကအမျိုးသမီးကိုစိတ်ဝင်စားတယ်အမျိုးသမီးကအမျိုးသားကိုစိတ်ဝင်စားတယ်ဒါတဘာဝပါတိုးတော့ကျွန်တော်တို့ဒီအပြောင်းအပန်းတွေကိုရှောင်တွဲနိုင်ခဲ့တယ်ကိုယ့်ရဲ့လူပြိုဘောကိုကိုယ့်ရဲ့အိမ်တော်ဘက်ကိုပြေးမယ်ကိုယ့်ရဲ့အပြိုစင်ဘောကိုကိုယ့်ရဲ့အိမ်တော်ဘက်ကိုပြေးမယ်အဲ့ဒီလိုကြားတဲ့ကနေကျွန်တော်တို့ဟာကိုယ့်ဘဝလေးတွေကိုထိန်းသိမ်းသိမ်းနေခဲ့ကြတဲ့အတွက်အကောင်းဆုံးသောရလဒ်တစ်ခုကိုရတယ်အဲ့ဒီရလဒ်ဒီပါလဲ HIV AIDS နဲ့ကင်းဝေးတဲ့ခံစားခွင့်ကိုကျွန်တော်တို့ရတယ်လင်းရပြောပါကနေကုဆတ်တဲ့ခုခံအားကျဆင်းမှုကုဆတ်ရောကကျွန်တော်တို့နဲ့မဆိုင်တော့ဘူးဘာဖြစ်လို့လဲကျွန်တော်တို့ဟာအဲ့ဒါလိုကျင့်သုံးတတ်တဲ့လူတွေထဲမှာကျွန်တော်တို့မပါတော့ဘူးချစ်သူကိုမျက်နှိုးရင်ချစ်သူကိုချစ်ခင်အဲ့ဒီစာတွေကိုဖတ်ခဲ့တဲ့အတွက်လူတယောက်ရဲ့နှလုံးသားဟာပြောင်းလဲသွားတယ်အခွင့်အရေးဆိုတာရှားတိုင်းမယူရဘူး။ကြောက်ကြားကောင်းဆိုတာလူအပ်ရင်စွန့်လို့ရရတယ်။ရောတာစာပေကြောင့်လူတွေရင်ကျေးလာတယ်။အဲ့ဒီရောတာစာပေနဲ့ဝေးတဲ့ဒီကနေ့လူငယ်လေးတွေမြို့သားမြို့လူကျွန်တော်မဆိုလိုပါဘူး။ရန်ကုန်မြို့မှာကျွန်တော်တို့တွေ့နေရတဲ့ကိစ္စ။ရန်ကုန်မြို့မှာနေတယ်။ရန်ကုန်မြို့မှာနေတဲ့ခါကျတော့ကျွန်တော်ကစာတင်တဲ့ကလေးတွေမှာမျက်နှာစကားပြောလို့ရှိတယ်။ဟေးကလေးတို့တို့တကုံမြို့တဲ့မြောက်ပိုင်းကဘူဓာကြီးနဲ့နေသလား။မနေ့ပါအောင်ဆရာလေဘူရာကြီးကမြို့ထဲမှာပါတို့တကုံမြို့တစ်မြောက်ပိုင်းကလေစိတ်နဲ့နေသလားမနေ့ပါအောင်ဆရာလေစိတ်ဆိုတော့မင်္ဂလာတော့မှာပါ
တို့တကုံမြို့တင်မြောက်ပိုင်းကအဝေးပြေးကားဂိတ်တွင်နဲ့နှီးပါသလားဘာဆိုင်လဲဆိုင်ရဲ့အဝေးပြေးကားရဲ့အောင်မင်္ဂလာမှာရှိတယ်ဟိုတကုံအေးရလိုင်သာဘက်မှာရှိတယ်တို့တကုံမြို့တစ်ကတင်ပေါ်စိတ်နဲ့နှီးပါသလားဟာဆရာဘာဒီမေးနေမှမသိဘူးဗျာတင်ပေါ်စိတ်ကမော်တယ်မှာဟိုဝင်းမှာချက်ပါဘာဒီမေးနေတာလဲဆရာမေးနေတာကကလေးစိတ်နဲ့လည်းမနီတင်ပေါ်စိတ်နဲ့လည်းမနီယထားစိတ်နဲ့လည်းမနီကားကိတ်နဲ့လည်းမနီလေစိတ်နဲ့လည်းမနီတဲ့ငါတို့တကုံမြို့တင်မြောက်ပိုင်းမှာဘာဖြစ်လို့တဲခိုကန်းနေအလုံး90ကျော်လောက်ရှိနေတာလဲလို့ဆိုတော့ကလေးလေးတယောက်ကကျွန်တော်ကိုအယံကောဆိုတဲ့အချင်းနဲ့ကြည့်ပြီးတော့တကုံတက္ကသိုလ်ကြီးတစ်ခုလုံးရှိတယ်လေဆရာတကုံတက္ကသိုလ်ကြီးတစ်ခုလုံးရှိတယ်ကျွန်တော်ရည်စရာပြောတာမဟုတ်ပါဘူးအင်မတန်ဝမ်းနည်းစရာကောင်းပါအဲ့ဒီတကုံမျိုးစစ်တစ်ခုလုံးမှာရှိတဲ့တက်ခုကန်နေအားလုံးဟာအားလုံးပြည့်နေပါလေဘသူတွေနဲ့ပြည့်နေတာလဲဆိုတော့စောစောကကျွန်တော်တပည့်ပြောတဲ့စကားပါပဲကျောင်းဆိုပြီးတော့လာတယ်ကျောင်းမရောက်ဘူးအဲ့တော့ကျွန်တော်ကဧည့်သည်လာတဲ့အခါကျတော့တကုံမျိုးစစ်မြောက်ပိုင်းထဲမှာအိမ်မာကတိုက်ခိုင်းအောင်ချင်းတဲ့အခါကျတော့နော်ကိုကျော်ဆိုးဆွေရောပါတော့ရောက်ခုကြတယ်တိုက်ခိုင်းလိုက်ချင်းချင်းလေးအဲ့တော့ဧည့်သည်တွေကအဲ့ဒီမှာသွားသိမ့်မယ်ဆိုပြီးတော့သွားတယ်ခန့်လို့ချင်းတယ်ဆိုတော့ဘယ်နဲ့ဆက်ရှင်လဲကျွန်တော်နားမလဲမို့အခန်းလိုချင်တာလေလို့ဧည့်သည်လာလို့မို့ဘယ်နဲ့ဆက်ရှင်လဲတဲ့မို့ဆက်ရှင်ဆိုတာပါလေလို့မို့ဆက်ရှင်ဆိုတာတနာကြီးလေတဲ့ဆက်ရှင်ဆိုတာတနာကြီးလေတဲ့နောက်ဆက်ရှင်ဆိုတာတနာကြီးလေမို့ကျွန်တော်ညာအိမ်မာလေလို့ဟိုနေရလာမို့ကျွန်တော်ညာကြီးလက်မခံဘူးဟိုတဲခုခံမဟုတ်ဘူးလားဟုတ်တယ်လက်မခံဘူးညာကြီးလက်မခံတနာကြီးကို2000ပေးရပါအဲ့တော့နှစ်နာရီဆိုရင်4000လားဆိုတော့နှစ်နာရီဆိုရင်3000ပါတဲ့1000ကဒစ်ကောင့်ပါအဲ့တော့ကလေးလေးတယောက်ကအဲ့ဒီမှာလှုပ်တဲ့တပည့်တယောက်ကဆရာမယုံရင်တည်းလာကြည့်ပါဆရာရုပ်တော်ဖြတ်ခဲ့တော့လေတော့ကြာဆရာတပည့်ဒီပိုင်းနဲ့တွေ့နေဆရာမျက်နှာပဲထားရမယ်မသိဖြစ်နေဆရာရုပ်တော်ဖြတ်ခဲ့တယ်အဲ့ဒါကြောင့်အထုတ်ကြီးဆောင်းသွားတယ်ဆပင်းလေးကိုထဲကိုသိအထုတ်ကြီးဆောင်းနော်ဘာမှရှိဒီပိုင်းဝင်ပြီးကျွန်တော်ခတ်တည်လိုက်ကန်တီးမှာကျွန်တော်ထိုင်ကြည့်အခန်းနေအားလုံးကပြည့်နေတယ်အဲ့ချိန်မှာကောင်လေးရဲ့ကောင်မလေးရဲ့ဝင်လာတယ်ဟောရှေ့မှာရှိတဲ့နှမငယ်များအားလုံးကျွန်တော်နော်နှမသားချင်းမှာဆာနာလို့ပြောတာမဟုတ်ပါဘူးနော်ရန်ကုန်မှာကျွန်တော်တွေ့ခဲ့တဲ့အဖြစ်ပြောကောင်လေးနဲ့ကောင်မလေးအတွဲဝင်လာတယ်ကောင်လေးကခေါင်းလေးမုန့်ပြီးနည်းနည်းရှက်တဲ့ပုံစံပေါ့ကောင်လေးကိုကြည့်ရတာကောင်မလေးကအေးအေးဆေးဆေးပဲရင်ကော့ပြီးသွားတာအခန်းထဲကပြည့်နေတဲ့အတွက်ခုနကဒီကန်တီးလိုခေါ်တဲ့လက်ဖိတ်ဆံတွေခွင့်ချင်တယ်ခါအမတို့ခါထိုင်ဆောင်โอเคရတယ်ဆောင်ကျွန်တော်အုတ်ထုတ်လေးအောက်ကနေအပန်းလေးကြည့်ကောင်လေးကနည်းနည်းရှက်တဲ့ပုံစံပေါ့တယ်ကောင်မလေးကကောင်လေးနဲ့ကတ်ထိုင်တယ်မီးစိလေးကိုဆွဲတယ်နှာခေါင်းလေးကိုလိမ့်တယ်လက်မောင်းလေးကိုပုတ်တယ်အဟင်းအဟင်းဆိုပြီးအထက်ရှင်ဝင်ထဲကိုဝင်တယ်ပုတ်တိပုတ်တာဟုတ်တယ်ပြီးတော့အထက်ကအတွဲတွဲတွဲထွက်လာတယ်ကောင်လေးနဲ့ကောင်မလေးထွက်သွားတယ်ဝိတ္တာလေးကလာတယ်အမတို့အကိုတို့အခိုင်းရပါပြီခင်ဗျာဆိုတော့အဲ့အတွဲအထဲကိုဝင်သွားတယ်ခပ်တီတီပဲသူတို့အထဲမှာတူတူပုံနှံကစားတာမဟုတ်တာတော့သိကြတယ်သိကြတယ်အဲ့တော့ဒီကလေးလေးကိုကြည့်တဲ့အခါကျတော့ကျွန်တော်ကစိတ်ထဲမှာတာသမီချင်းကိုချင်းစာပြီးတော့ဘာဖြစ်လို့မင်းကလေးများတလောက်တည်းရဲတင်းရတာလဲပဝါတကန်းလက်တလန်း၃နှစ်၃မို့ထားပါတော့ခစ်ကြီးဘလို့ပြောင်းပြောင်းကျွန်တော်ပြောချင်တဲ့စကားတစ်ခုရှိတယ်အဲ့ဒါကတော့အစင်မသိလို့ကိုဝင်ဆောင်ရင်တော့ဘယ်ခွေးမသားကမှဝင်ပြီးဆောင်မပေးဘူးလို့ကိုဝင်ကတော့မိမတွေပဲဆောင်ရမှာဖြတ်ချလို့ပဲရရဆေးတော့လို့ပဲဖြစ်ဖြစ်အစင်မသိရင်ကိုဝင်ဆိုတာရတတ်တယ်ရှက်စရာရှိရင်ကွဲစရာရှိရင်ကိုပဲအချက်ကွဲအကျိုးနဲ့ဖြစ်ရမှာခစ်ကြီးဘလောက်ပဲတိုးတက်တိုးတက်ဟုတ်ပြီနော်ကျမတို့ကကိုဝင်ဆောင်စားမလို့လို့ကျမတို့တောင်းကြတာရှာရယ်ကိုဝင်ဆောင်စားရှိရင်သူတို့ဆောင်လိုက်မယ်ဆိုရင်တော့ကျွန်တော်လက်ခံပါတယ်ကျွန်တော်တို့သူ့ကိုဆော်ကားလိုက်တာလေကျွန်မဒီကောင်လေးကိုကျွန်မခြေတော်တင်လိုက်တာကျွန်တော်လက်ခံတယ်နားနဲ့ဆက်ဆက်ကြားတာပါတက်ကတော့ကနေပြန်လာတဲ့ကကျွန်တော်ဗစကားနဲ့မျိုးလေးကိုသွားတယ်ကောင်မလေးနဲ့ရောဘေးနာကောင်မလေးနဲ့ရောဒီပဲပြီးမှအတွဲလေးတစ်တွဲတက်ကတော့အကြောင်းတို့အကြောင်းသားတွေပဲ